ကုတ္တခာကျမချရတဲ့ဂရင်းနီပြည်သူပြည်သားတိုင်းရင်းသားလူမျိုးအားလုံးနဲ့အတူလေးလာလို့တဲ့အရာတစ်ခုကတော့ဒီမြန်မာပြည်ရဲ့ဗမာပြည်ရဲ့ပြည်တွင်းစစ်နယ်ပတ်သက်တဲ့အကြောင်းတွေပဲဖြစ်တယ်။ကဲဗမာပြည်ရဲ့ပြည်တွင်းစစ်နယ်ပတ်သက်ပြီးတော့အကြောင်းအရာတွေကတော့အများကြီးရှိရဲ့ပြောလို့ရှိရင်မကုန်ဘူး ဘသူတွေကဘယ်နိုင်ငံရေးခေါင်းဆောင်တွေကမြန်မာပြည်ရဲ့ပြည်တွင်းမီးကိုစခဲ့တာလဲပြည်တွင်းမီးရှို့ခဲ့တဲ့သူကဘသူတွေလဲဆိုတာအများကြီးရှိတဲ့အကြောင်းအရာတွေဒါပေမဲ့အဲ့ဒီအများကြီးရှိတဲ့အကြောင်းအရာတွေကဒီဗီဒီယိုဖိုင်လေးမှာအဓိကကြတဲ့အချက်3ချက်ကိုလေ့လာကြည့်ရအောင် ပါကြောင့်လဲဆိုလို့ရှိရင်ဒီအဓိကကြတဲ့အချက်3ချက်ဟာအခုလက်ရှိကရင်နီပြည်သူပြည်သားတွေအားလုံးကရင်နီပြည်ရဲ့မျိုးဆက်သစ်တွေအားလုံးနောင်လာမဲ့အနာဂတ်မျိုးဆက်သစ်တွေအားလုံးတည်တင်တည်ထိုက်တဲ့အချက်တွေဖြစ်လို့ပဲကဲမြန်မာနိုင်ငံရဲ့ပြည်တွင်းစစ်ဖြစ်ပေါ်လာရတဲ့အကြောင်းရင်းတွေကို လေးလာတော့မယ်ဆိုလို့ရှိရင်နံပါတ်1အနေနဲ့ဗမာလို့ခေါ်တဲ့မြန်မာဗမာနဲ့မြန်မာဆိုတဲ့အဓိပ္ပာယ်ဟာအတူတူပဲဗမာမြန်မာဆိုတဲ့ဘောဟာရကနေစကြရအောင်မေမေဒမြန်မာဗမာဒမြန်မာမှာအငိုးလက်စမှာအစဲပဲ ကရင်နီအငယ်မှာပါတဲ့ခဲတော့ပါတဲ့ချို့တော့ပမာဒမ်မေမှာအဆဲပဲဒေါန်ဆန်းစုကြည်နိုင်ငံတော်တိုင်ပင်ခံဒေါန်ဆန်းစုကြည်အကျော်လဝဒဂျပန်ကေအခဲမှာဒေါန်ဆန်းစုကြည်အနော်ပစ်ချေမှာအဟိဆိုရနေအဟိမတေးမှာပမာဒမ်မြန်မာအငိုးလက်စမှာအဆဲပဲ ကရင်နီအငယ်ပါတော့ဒါကချင်းကရင်ချင်းရခိုင်မအငယ်မှာပါတဲ့ကျိုးတော့ဗမာမြန်မာမယ်အငယ်ပဲနိပဲကရဲ့ဖူးမှာလိုစင်းရလောပလီပဲမြန်မာတော့ဗမာမှာအငိုးလက်စမှာအဆဲပဲနော်ဂျာလပယောတော့ဗမာနော် ပမာတော့မြန်မာအခေါ်ပညောနေမေတာတမီခေါ်လို့ပမာမြန်မာအခေါ်ပညောနေမေတာတမီခေါ်လို့ပမာနေမေတာပယောအခေါ်ပညောနေဟဲထော်တာလပယောအခေါ်လို့မြန်မာနာကိနေပယောအခေါ်လို့ဒါလည်းမြန်မာပမာနေတမီပဝဲတာကရင်နီတီဖို့ကိုဖိုးသေးတဖာအခေါ်ပါဒီနေအစို့တမီစေကော ဒေါ်ဘွေကချင်ဖိုးတဲ့တဖာရှမ်ဖိုးတဲ့တဖာယိုဖိုးတဲ့တဖာဒေါ်ကညောဖိုးတဲ့တဖာမွန်ဖိုးတဲ့တဖာရခိုင်တဖာအဝပါဂျာလပယောကလူနေအဝဲလောတာအမျိုးမျိုးလောအဝဲလောညောနူတာဟိုနေကလောဝဲတာထောဘူးလောပမာဒေါ်မြန်မာအခေါ်ပညောနေမေတာတမီခေါ်လို အခုနေပဝဲပွားကရင်နီဖိုးတဲ့တဖာဒေါ်ပွဲကရင်နီဖိုးတဲ့တဖာနေကရသိညာဝဲတာဗယောဗမာမြမအခေါ်ပညောနေလောဒေါန်ဆန်းစုကြည်အနော်ကစားတာဝဲနေဖဲအလေဟာဝဲတာလဲဂျပန်အစကတော်နေအဝဲအနော်ကစားတာဝဲလင်တဲဖလားထော်ဝဲတာဗမာမြမအခေါ်ပညောနေလောကဲဗမာမြမဆိုတဲ့ဝေါ်ဟာရကဆရာအောင် เนาะအဝေးကိုမသွားဘူးအခုလက်ရှိမြန်မာနိုင်ငံရဲ့အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကိုရိုင်းเนาะသူမရဲ့ဂျပန်နိုင်ငံတိုချိုမြို့ခရီးစင်မှာပြောခဲ့တဲ့စကားကိုပဲမိញံပြီးတော့အားလုံးကိုရှင်းပြမှာဖြစ်တယ်ဒေါ်အောင်ဆန်းစုကြည်ဟာဆိုလို့ရှိရင်
23年4月2日、ジャパンナイアン東京ニョーゴアレアファ、トワヤオケ。23年4月2日、ジャパンナイアン東京ニョーゴヤオシエ、チェンガ、ドアンサンスジエ、ゴダインガニビロ、ディーパマニャマソレ、 ဝါဟာရရဲ့အတိတ်ပဲကိုရှင်းလင်းပြောကြခဲ့တယ်။အဲဒီမှာဒေါ်အောင်ဆန်းစုကြည်ကဗမာမြန်မာဆိုတဲ့ဝါဟာရနဲ့ပတ်သက်တဲ့အကြောင်းတွေကိုလူသိရှင်းကြအတိအကျကိုပြောကြပြောသွားခဲ့တယ်။ဒေါ်အောင်ဆန်းစုကြည်ကနော်မြန်မာဆိုတာဗမာပဲ။မြန်မာဆိုတာဗမာပဲ။ တိုင်းနာကိုကိုစားမပြုဘူး။မြန်မာဆိုတာဟာဗမာကိုစာပေသဘောတရားအရမြန်မာလို့ရေးထားတာဖြစ်တယ်။ဒါပေမဲ့မြန်မာဆိုတာဗမာပါပဲ။မြန်မာဆိုတာတိုင်းနာအားလုံးကိုချုပ်ငုံပြီးပါဝင်တယ်ဆိုတာမဟုတ်ပါဘူးတဲ့။ ဒါစကားနဲ့လေ့လာကြည့်တဲ့အခါဒါလုံးဝမမှန်ကန်ပါဘူး။ဒါနိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ကနေဖွင့်ဟပြောဆိုခဲ့တဲ့ဗမာမြန်မာဆိုတဲ့စကားလုံးရဲ့ဝေါ်ဟာရတွေပဲဖြစ်တယ်။ဒါအပြင်ဒေါ်အောင်ဆန်းစုကြည်ကသူမအနေနဲ့ ဒီလိုမမှန်ကန်တဲ့အကြောင်းပြချက်တွေကိုမကြိုက်တဲ့အကြောင်းကိုပါထပ်ပြီးတော့ပြောကြားသွားခဲ့တယ်။ဗမာမြန်မာဆိုတဲ့ဝေါ်ဟာရဟာဆိုလို့ရှိရင်ကရနီပြည်တိုင်းရင်းသားတွေအတွက်တော့ဘာနဲ့တူလဲဆိုရင်အနစ်မပြောင်းမဲ့အကာကိုပဲပြောင်းထားတဲ့ကြက်ဥလေးနဲ့တူပါတယ်။ အခုဗမာမြန်မာအခေါ်ပညောနေမေတာတမီခေါ်လို့မေတာကလူတူပျော်သေးတဖာနာအဖနာဝတအင်ဆောက်အစိုးရယာယီအစိုးရကြက်ခံရေးနဲ့ဖွင့်ဖြိုးရေးပါတီဘာတွေထက်လာအောင်လဲနော်ဒါဗမာအစိုးရနဲ့ဗမာစစ်တပ်တွေဗမာစစ်အစိုးရတွေလိန်နေတဲ့ လိန်နေကြအရာတွေဖြစ်တယ်။ကဲအဲ့ဒီမှာကြည့်မယ်နော်ဒီဂျပန်နိုင်ငံတိုကျိုမြို့မှာဒေါ်အောင်ဆန်းစုကြည်ရောက်သွားတဲ့အချိန်မှာသူမရဲ့အလှအပခီးစင်မှာအောင်ဆန်းစုကြည်ကဘာတွေပြောခဲ့တယ်လဲဆိုတာကိုအဲ့ဒီမှာနော်ဒီဒင်းစာအပိုင်းလေးတွေကိုအားလုံးသိအောင်တင်ပြထားပါတယ်။ ပြီးတော့ဒေါ်အောင်ဆန်းစုကြည်ပြောသွားတဲ့ဒီအသံဖိုင်လေးကိုလည်းအနေနဲ့နားထောင်ကြည့်အောင်အောင်ဆန်းစုကြည်ဘာတွေပြောခဲ့လဲဆိုတာကျမထွင်ပြီးတော့ပြောတာမဟုတ်ပါဘူး။ဘာခံလို့ဘာခံလို့ဘုရားဟောဘုရားအဲ့ဒါလည်းမမှန်ပါဘူး။မြန်မာဆိုတာအတိုင်းသားတွေအားလုံးပါလေအဲ့ဒါလည်းမမှန်ပါဘူး။မြန်မာဆိုတာဟာဗမာကိုဟိုဆိုတော့စာပေသဘောတရားအရာ မြန်မာဆိုတာဟာဗမာပါပဲ။ဟိုမြန်မာဆိုတာတိုင်းသားအလုံးချုပ်ကိုပြီးပါဝင်နေဆိုတာဒါမဟုတ်ပါဘူး။ကဲတစ်ချက်လောက်နားထောင်ကြည့်ရအောင်နော်။ကဲနောက်ထပ်တစ်ချက်ကိုဆက်ပြီးရလေ့လာကြည့်မယ်။ဒါကတော့နံပါတ်1အချက်ဖြစ်တယ်။ကဲနံပါတ်1အချက်ကိုဆက်ပြီးရလေ့လာကြည့်ရအောင်။ ကရင်နီပြည်တိုင်းရင်းသားတိုင်းရင်းသူတွေအားလုံးဟာဆိုလို့ရှိရင်စာဖတ်ဖို့အထူးလိုအပ်ပါတယ်။စာများများဖတ်ဖို့လိုအပ်ပါတယ်။ဖတ်လိုက်တဲ့စာတွေကိုလည်းဒီစာရေးသူတွေရဲ့စာရေးဆရာတွေရဲ့ဒီအဘော်တွေကိုပဲစိတ်ကူးစိတ်တန်းတွေကိုပဲတရားရာခိုင်နှုန်းလိုက်ပြီးတော့တတ်ဝင်ဖို့နှစ်သက်ဖို့မလိုဘူး။ ဖျားသခင်ကပေးထားတဲ့အုံနောက်တွေရှိတယ်။ကိုယ့်ရဲ့ကိုယ်ပိုင်အုံနောက်တွေအသိဉာဏ်တွေကိုအသုံးပြုရမှာဖြစ်တယ်။
Jama nge nge rong ga so lo shin yin jao ma di u ne win no sit so ya lu yong ma u ne win pyo di u ne win ya tami sanda ne win na tu ya apaung pa re akhu so lo shin u ne win ya mye a ne win no ba nya kwi kwa ro wa no khyu o ma sai phu a di a ne win so le ka ang no ke tu ro ri ya ni bi do khaung saung bi do lain tha de nyama tamain nui so da shi de jama kle so be ma le chao ma ten de nyama tamain go jama a nyen nan phat da phat pi yo ba ri sin za le so lo shi yin phit nai che shi ma shi no phit nai che shi ma shi so da go jama a nyen nan sin za le taung tat de nyama tamain so da jama a twet ho ha ta ta khu lo a nyen nan phit ni khe de ပါ ကြောက် လဲ ဆို လို့ ရှိ ရင် လိမ် ညာ ထား တဲ့ သမိုင်း ဖြစ် နေ လို့ ပဲ လို့ ရင် ကို ဆက် သွား ရအောင် အားလုံး မှာ karenni ပြည်သူ ပြည်သား အားလုံး မှာ ဖုန်း တွေ ရှိ တယ် အကယ်၍ internet အသုံးပြု ခွင့် လွတ် လပ် စွာ အသုံးပြု ခွင့် ရှိ ခဲ့ မယ် ဆို လို့ ရှိ ရင် အဲ့ဒီ internet မှာ google ဆို ပြီး ရော ရှိ ရဲ့ အဲ့ဒီမှာ wikipedia ကို သွား ကြည့် wikipedia ကို သွား ကြည့် အဲ့ဒီမှာ karenni ရ အကြောင်း နဲ့ ပတ်သက် တဲ့ အရာ တွေ ကို ရေး ထား တဲ့ sorry ရှိ ရ karenni ရ သမိုင်း အကျဉ်း ကလေး ကို ရေး ထား တာ တွေ ရှိ ရ ကဲ လက် တွေ့ ပြ မယ် နော် အဲ့ဒီ မှာ တစ် ချက် ကြည့် လိုက် ပါ အောင် အင်္ဂလိပ် ဘာသာ လို ရေး ထား တာ နဲ့ မြန်မာ ဘာသာ လို ရေး ထား တာ ကို သေချာ လေ့လာ ကြည့် Get the winky video go ye le lu re ba da pyan le lu re no di so ji site twe o phor le lu re no ne no ma we english sa go tat ta ma hou phu kitchen karenni shan mon shakai jan ne tai yin da re le english sa go tat ja ba de no အခုက globalization kiss ဖြစ်သွားပြီ။ပညာရေးကျွန်ပညာရေးကိုပေးတိုင်းချိန်နဲ့နေတဲ့ karenni တိုင်းရင်းသားတွေမဟုတ်တော့ဘူး။တိုင်းရင်းသားတွေမဟုတ်တော့ဘူး။ဗမာစစ်ဆိုရနဲ့စစ်တပ်ကပေးနေတဲ့ကျွန်ပညာရေးစနစ်ကိုယူပြီးတော့နှစ်သိမ့်နေတဲ့ချိန်နဲ့နေတဲ့တိုင်းရင်းသားတွေမဟုတ်ဘူး။မင်းတို့အင်္ဂလိပ်စကားတက်တယ်လို့တိုင်းနာတွေလည်းအင်္ဂလိပ်စကားတက်တယ်မင်းတို့အင်္ဂလိပ်စာကိုဘာသာပြန်နိုင်တယ်လို့တိုင်းနာတွေလည်းကချင် karenni shan yakai mon နော်ဒီတိုင်းနာတွေလည်းအင်္ဂလိပ်စာကိုနားလည်ပါလေဖတ်တတ်ပါလေဘာသာပြန်တတ်တယ်နော်အရှက်ကိုမရှိရဒီဗမာစစ်တပ်နဲ့ဒီဗမာစစ်ဆိုရနဲ့သူ့ရဲ့မြေးတွေမြစ်တွေသားသမီးတွေဒီဝင်းကီဘယ်ဒီယန်ကိုသွားကြည့်ဒါတက်တဲ့တခုပဲဗမာတွေမြန်မာတွေဘလောက်လိန်ထားလဲဆိုတာအဲ့ဒီမှာတွေ့မယ်နော်အင်္ဂလိပ်လိုရေးထားတဲ့ဒီ karenni အကြောင်းနဲ့ဗမာလိုရေးထားတဲ့ karenni အကြောင်းကိုစာတမ်းပြထိုးပြထားတဲ့သေချာကြည့်အဲ့ဒီမှာသူတို့ကဘလို့ရေးထားလဲဆိုလို့ရှိရင် karenni ရဲ့ဒီတီချာလွတ်လပ်ရေးနဲ့ပတ်သက်တဲ့သမိုင်းအကျဉ်းချုပ်လေးကိုသူတို့ရေးထားတယ်။ karenni ရဲ့သမိုင်းကိုဗမာစစ်တပ်တွေရေးပေးစရာမလိုဘူး။ဗမာစစ်အစိုးရရေးပေးစရာမလိုဘူး။ karenni တိုင်းရင်သူတိုင်းရင်သားစစ်စစ်တွေပဲရေးမယ်။နင်တို့ရဲ့ဗမာသမိုင်းကိုဒါနင်တို့ရေးစစ်မှန်တဲ့ဗမာသမိုင်းကိုပဲအရင်ဆုံးရေးသူများသမိုင်းကိုလာမရေးနဲ့နော်ငါတော့အာနာရှိရပါဝါရှိရဆိုပြီးတော့ကြိုက်တယ်လို့မလုပ်နဲ့เนาะ karenni ပြည်သူပြည်သားတွေဒါတရားစွဲလို့ရတယ်အဲ့ဒီလိုရေးထားတဲ့သူတို့เนาะဒီ karenni ပြည်ဟာဆိုလို့ရှိရင်တီးချာလွတ်လပ်တဲ့ပြည်ဖြစ်တယ်ဘယ်တော့ကမှမြန်မာပြည်တရစ်တွေရဲ့လက်အောက်ခံမဖြစ်ခဲ့ဘူးသလို great britain ရဲ့လက်အောက်ခံလည်းမဖြစ်ခဲ့ဘူးဒါကိုအနည်းဆက်ဆုံးညွန်ပြရမယ်ဆိုလို့ရှိရင် Great Britain, British colony, ဘယင်ခံချုပ်ကိုယ်စားလှယ်။
ညမပထေတပိเนาะညမဝတိုင်မဲ့သူလဲညမမဟုတ်ပါဘူးပြူပါပဲပြူကပြူဝဘလို့လောက်ပြီးဘမှာဖြစ်သွားတာလဲเนาะဒီမင်းတို့မင်းရဲ့ကိုယ်စလဲဆိုလို့ရှိရင်ကင်းဟောမင်းကြီးဦးကောင်းဒီလူနှစ်ယောက်ကဆိုလို့ရှိရင်ဒီအဖွဲ့နှစ်ဖွဲ့ဟာဆိုလို့ရှိရင် karenni ပြည့်ရဲ့တီးချလွတ်လပ်ရေးကိုအတိအမှတ်ပြုရတယ်เนาะ ကြည့်လိုက်သူတို့ဘလောက်စော်ကားထားလဲဆိုလို့ရှိရင်နဲ့ကြည့်ကရနီပြည်များသည်တဲ့လွတ်လပ်ရေးရပြီးနောက်ဗမာပြည်တွင်တဲ့ကြာပြည်နယ်ကိုတီထောင်ခဲ့သည်ဒါပြည်တွင်စစ်ကိုမီးမွေးခဲ့တာဘသူလဲတိုင်းရင်းသားတွေကိုလိုက်ပြီးစော်ကားနေတာဘသူတွေလဲတေတေချာချာကြည့်တာ ဒီတွင်စစ်ကိုမီးမွေးပေးခဲ့တဲ့တရခံကဘသူလဲကရင်နီဆိုတာသူ့ဟာသူတီးချလွတ်လပ်ပြီးတာเนาะညမလွတ်လပ်ရေးရတာ1948လေးဆိုတာကဒါနော်ရာထရာခြေလိုက်ပြီးမနဲ့စောကြီးမှလွတ်လပ်ရေးထကျင်လာလိုက်အဲ့ဒီတမိုင်းတွေကိုလည်းသိရ ဗမာနိုင်ငံမြန်မာနိုင်ငံလွတ်လပ်ရေးမရခင်ကတည်းကကရနီကတီးချလွတ်လပ်ပြီးတာဘယ်နဲ့ရန်ရာဆဆနော်ရာရာဆဆဆဆဆဂါဂါကရနီပြည်ဟာတဲ့ဗမာပြည်လွတ်လပ်ရေးရပြီးတဲ့အချိန်မှာဗမာပြည်ရဲ့နယ်ပယ်ထဲမှာကြားပြည်နယ်ကိုထူထောင်ခဲ့တဲ့ဆောက်ရှက်ကိုတပြားမှမရှိတဲ့လူမျိုးတွေ เนาะအဲ့ဒီမှာကြည့်ကရနီပြည်နယ်များသည်တဲ့လွတ်လပ်ရေးရပြီးနောက်မြန်မာပြည်တွင်တဲ့ကြာပြည်နယ်ကိုတီထောင်ခဲ့သည်ကရနီရောကြာပြည်နယ်လို့နာမည်ပြောင်းလာလေဒီလူတွေပဲဒီပြည်တွင်စစ်ကိုမီးမွေးခဲ့တဲ့တရခံတွေပဲကရနီတိုင်းရင်းသားလူမျိုးဆိုတာသူ့နယ်မြေမှာသူနေထိုင်ခဲ့တဲ့သူမျိုးတွေဖြစ်တဲ့ ဒီမောက်လဲတွားပြီးတော့မကျူးကျော်ဘူးတိုင်းရင်းသားတခြားတိုင်းရင်းသားကချင်ရှက်ကရင်ချင်းရခိုင်မွန်ဒီနယ်မြေကိုလဲသူမလို့ချင်ဘူးသူနယ်မြေနဲ့သူပဲအေးအေးဆေးဆေးနေကြတဲ့တိုင်းရင်းသားလူမျိုးတွေဖြစ်တယ်တော်တော်ရိုင်းဆိုင်ရုပ်မာတာเนาะပြီးလို့ရှိရင်ငိမ့်ချမ်းရေးလိုချင်နေတဲ့အပြစ်အခက်ရက်ဆဲရေးလောက်ရအောင်နဲ့ဆောက်ရှက်မရှိတဲ့မျက်နာတွေနဲ့ နော်ကရနီပြည်ရဲ့ခုခံတော်လှန်ရေးလက်နက်ကိုင်တပ်ဖွဲ့တွေရောနိုင်ငံရေးခေါင်းဆောင်တွေရောညက်နှစ်ပြောင်တိုက်ပြီးတော့ဖိတ်ခေါ်လိုက်သေးတယ်လိန်ပြီးတော့လိန်တစ်ချိန်လုံးလိန်နေတာပဲဒီလိန်တက်တဲ့လူမျိုးတွေဟာဆိုလို့ရှိရင်အများနဲ့လိန်ပါပဲငရဲအိုးထဲကိုဇောက်ထိုးကြိုက်နေတာမှလိန်အောင်မှဒီဘက်မှာစစ်တပ်နဲ့ဘက်မှာအစိုးရတွေစစ်အစိုးရတွေကနော် แกပြောတော့ဘယ်လိုဆက်ရေးထားလဲဆိုလို့ရှင်ဧပြီလ26ကိုတထောက်959ရဲ့ကိုခုနှစ်မှာရှမ်းနဲ့ကရာအုတ်ချုပ်သူများသည်တဲ့သူတို့ဤအာနာကိုမြန်မာအစိုးရအားတယဝင်းလက်နဲ့ချခဲ့သည်တဲ့အဲ့ဒီဝင်းကီပီးဒီယာကိုကြည့်လိုက်အင်္ဂလိပ်လိုရေးထားတာတစ်မျိုးဗမာလိုရေးထားတာတစ်မျိုး သမားဆက်ဆိုးရတဲ့ဗမာစစ်တပ်တွေเนาะဒီမျိုးရိုးစင်စက်တွေကလူရုပ်မှအမျိုးတွေကိုဗမာလူမျိုးအချင်းချင်းကိုဒါမှမတနာတဲ့ဒီစစ်အုပ်စုတွေဒါဆိုလို့ရှိရင်ကရနီကိုစော်ကားတာသေချာကြည့်နော်ဒါကြောင့်မို့ကရနီတိုင်းရင်းသားလူငယ်တွေမျိုးဆက်တဲ့လူငယ်တွေစာများများဖတ်ဖို့လိုတယ်ကဲ ပြီးလို့ရှိရင်အခုဒီဗီဒီယိုဖိုင်လေးမှာမြန်မာနိုင်ငံရဲ့အခြေခံဥပဒေထဲကဒီ chapter 1 အကြောင်းကိုပဲလေ့လာကြည့်မယ်။လာမယ့်ဗီဒီယိုဖိုင်လေးတွေမှာလည်းဆက်ပြီးတော့လေ့လာအောင်မယ်ဒီမြန်မာနိုင်ငံရဲ့အခြေခံဥပဒေ။နော်။ကဲမြန်မာနိုင်ငံရဲ့အခြေခံဥပဒေကိုမသွားခင်အခုနောက်တို့ရေးထားတယ်။ကရနီပြည်ကိုအောက်ချုပ်တဲ့သူဟာဆက်ဝနာတော့ဆက်သိန်းတော့တိုင်းဘက်ဟန်တော့မဟုတ်ဘူး။
ဒီဆက်ဝနာဆိုတာဒီရှမ်းပြည်ရဲ့ဇော်ဘွားဆက်ခွန်ချိုနဲ့ပေါင်းပြီးတော့ရန်ကုန်ကိုဆင်းသွားတယ်ကရင်နီပြည်တိုင်းရင်သူတိုင်းရင်သားတွေတယောက်မှမသိဘူးကရင်နီပြည်ကိုအုပ်ချုပ်တဲ့ဇော်ဘွားတွေစောဖြာတွေတောင်မှမသိဘူးဒီဆက်ဝနာတို့ဆက်ခွန်ချိုတို့ဆိုတာကရင်နီပြည်ရဲ့ကိုယ်စားလှယ်မဟုတ်ဘူးစဝနာစက်ခွန်ချိုနဲ့ပေါင်းပြီးတော့ရန်ကုန်ဆင်းသွားတာပြီးတော့သူ့ကိုသူကရင်နီရဲ့အုပ်ချုပ်သူလို့ပြောတယ်ကရင်နီရဲ့တမိုင်းမှာစောဖြာစဝနာဆိုတာမရှိခဲ့ဘူးကရင်နီကိုအုပ်ချုပ်တဲ့စဝနာဆိုတာမရှိခဲ့ဘူးနော်ညိုရောက်စဝနာနော်ပြီးရင်ရှမ်းစောဘွားစက်ခွန်ချိုတဲ့ပေါင်းပြီးတော့ရန်ကုန်ဆင်းသွားတယ်ပြန်ဟိုရဲဘော်၃ကြိတ်အဖွဲနဲ့သွားတွေ့တယ်။ပြီးရင်အမှသွားလိမ့်နေเนาะဆိုတော့ဒီကရင်နီပြည်မရှိခဲ့ဘူးတဲ့မိုးပြဲဖဲခုံလွိုင်းလင်းကြီးလွိုင်းလင်းလေးရှမ်းပြည်နယ်ရဲ့အစိတ်အပိုင်းထဲကိုပါဝင်သွားတယ်။ဒီ21ရာစုပင်လုံစာချုပ်နဲ့နှားရအောင်။ဒီ21ရာစုမှာเนาะ NCI မှာလက်မှတ်ထိုးထားတဲ့ဒီတိုင်းရင်းသားကိုယ်စားလှယ်တွေကရင်နီကလွတ်လိုက်တဲ့တိုင်းရင်းသားကိုယ်စားလှယ်တွေတဲ့ကရင်နီကသူ့ကိုမလွတ်ဘူးသူတို့ဟာသူတို့သွားပြီးတော့เนาะသွားပြီးတော့ကမြင်ကြောထထားတာဒါဥပမာတစ်ချက်ပေါ့ဘယ်နဲ့ကရင်နီရဲ့ကိုယ်စားလှယ်တွေလဲဒီငိမ့်ချမ်းရေးလက်မှတ်ထိုးတယ်တဲ့21ရာစုပင်လုံစာချုပ်မှာပါတယ်တဲ့ဒါကရင်နီမဟုတ်ဘူးလေဒါကရင်နီအတုတွေပဲသွားမှာပေါ့ကရင်နီအစ်စ်တွေကတော့ဖယ်သွားမှာလဲเนาะဒါတွေကိုလည်းသိဖို့လိုအပ်ပါတယ်ဒီကရင်နီပြည်ဟာဆိုလို့ရှိရင်ဘာဖြစ်လို့တိတ်တိတ်လေးဖြစ်သွားရတာလဲဘာကြောင့်လဲဆိုလို့ရှိရင်ဒီဥနုနဲ့သူ့ရဲ့အစိုးရဘကိုးတိုင်းဆိုတာကိုဖွဲ့ချင်တယ်လေဘကိုးတိုင်းဆိုတာကိုတီထောင်ချင်တယ်လေမရှိခဲ့တဲ့ဘကိုးတိုင်းကိုရှိအောင်သူတို့လောက်ချင်တယ်လေဆိုတော့ကရင်ပြည်နယ်ကိုဖက်ပေးရတာနဲ့ကရင်ပြည်နယ်ကိုဖက်ပေးလိုက်ရတာနဲ့အဲ့ဒီမှာဘကိုးတိုင်းဆိုပြီးတော့ထွက်လာတယ်။ကဲကြည့်မယ်နော်အဲ့ဒီမှာဘကိုးတိုင်းထွက်လာတဲ့အကြောင်းကိုကြည့်မယ်။ဘကိုးတိုင်းထွက်လာတဲ့အတွက်ကြောင့်ကရင်ပြည်ကတေးသေးလေးပဲကျန်တော့တယ်။ဖဲခုံမိုးပြဲလွိုင်းလင်းကြီးလွိုင်းလင်းလေးတွေကရှမ်းပြည်ထဲမှာပါသွားတယ်ပင်လုံပင်လုံထဲမှာပါသွားတယ်ပြီးတော့ဒီတောင်ကူညောင်လေးပင်ဒီတလျှောက်ကဆိုလို့ရှိရင်ပကိုးတိုင်းထဲကိုပါသွားတယ်ပကိုးတိုင်းဆိုတာမရှိခဲ့ဘူးဘာကြောင့်သူဒီလိုလောက်တာလဲဘာကြောင့်ဒီလိုလောက်တာလဲဆိုလို့ရှိရင်ဒါကရင်နီပြည်တွင်းမှာအေးအေးဆေးဆေးချစ်ချစ်ခင်ခင်နေတဲ့ကရင်နီပြည်တိုင်းရင်သူတိုင်းရင်သားတွေကိုသွေးခွဲပေးတာရန်စပေးတာအချင်းချင်းချခိုင်းတာပြီးလို့ရှိရင်သူတို့ကလောက်လိုက်သေးတယ်တလောအဖွဲစီးများတဲ့တိုင်းကြီးမှာလက်နဲ့ကင်အဖွဲများတဲ့တိုင်းကြီးမှာဘလုံမျိုးငိမ့်ချမ်းရေးရှိမှလဲတဲ့လက်နဲ့ကင်အဖွဲပေါင်းတသိန်းချက်အောင်ဘသူလောက်ပေးတာလဲပမာစစ်တပ်နဲ့ပမာစစ်အစိုးရတွေလောက်ခဲ့တာလေဒါကြောင့်မို့လို့ဒီလိုဖြစ်နေတာပေါ့ကဲနောက်ဆုံးတစ်ချက်ကိုကြည့်မယ်မြန်မာနိုင်ငံရဲ့အခြေခံဥပဒေထဲကရှိတယ်ဒီ chapter 1ကိုလေ့လာကြည့်ရအောင်။ဘာကြောင့်လဲဆိုလို့ရှိရင်ဒီ chapter 1ဟာကရင်နီနဲ့ပတ်သက်နေလို့ပဲဖြစ်တယ်။ကဲအဲ့ဒီအခြေခံဥပဒေ chapter 1အခန်းတက်မှာဆိုလို့ရှိရင်ကရင်နီနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသူအနည်းငယ်ဖော်ပြထားတယ်။ခုနပြောခဲ့တဲ့အတိုင်းပဲဒီမြန်မာနိုင်ငံရဲ့အခြေခံဥပဒေကိုရေးဆွဲတဲ့အချိန်မှာကရင်နီပြည်ကတီးခြားလွတ်လပ်ပြီးသားကရင်နီလွတ်လပ်ရေးရပြီးသားကရင်နီရဲ့အစ်စ်အတန်းကဗမာပြည်ရဲ့အစ်စ်အတန်းနဲ့မတူဘူးနော်ကဲပြီးပြီဆိုလို့ရှိရင်အဲ့ဒီအခြေခံဥပဒေကိုရေးဆွဲတဲ့အဖွဲ့ကမဟာလူမျိုးကြီးဝါဒကိုကင်ဆွဲထားတဲ့လူနည်းစုဖြစ်တဲ့ဗမာဆိုတဲ့မဟာလူမျိုးကြီးဝါဒကိုကင်ဆွဲထားတဲ့ဒီဦးနုတို့နော်ဘုချုပ်အောင်ဆန်းတို့ပြတ်တခြားရဲဘော်၃ကြိတ်အဖွဲ့တွေဖြစ်တယ်ဗမာနိုင်ငံရေးခေါင်းဆောင်တွေဖြစ်တယ်ဗမာလူမျိုးအားလုံးမပါပါဘူးเนาะကဲအဲ့ဒီ chapter 1ထဲမှာဆိုလို့ရှိရင်တို့အခြေခံဥပဒေကိုဆွဲလိုက်တာကရင်နီကိုလည်းထက်ပြလိုက်တယ်ကရင်နီပြည်ရဲ့
the porta, karenni pye taiyin tu taiyin da re ye santa the porta the por tu nyi mu long wa ma pa ba ne tu ro ha tu ro swae tet lai che karenni pye yo pi lo karenni pye ko le de no ai ma chi me di a che khan upade a khan te ye number 9 ko chi ya ang ai number 9 ma so lo shi yin karenni pye ko de no karenni pye ko de tu wa karenni pye ko pye ne de khu lo tu ro tat man lai che twae bi no ba phit le so yin pagho tai ma kwe tai tai khun na tai tu ro lo chan ne le so ro tu ro ha tu ro sa pwae paw ma sa pwae khon paw ma tai myama mye paw sa pwae khon paw ma tin pi ro tu ro ha tu ro phyat nyat ka ne na mait twae pathu wi ne na mait twae tu ro tat mat chan de lo tat mat ji ne ne tai khun na tai so ra thwat la de le long wa ma shi khat phu de tai khun na tai ne thwat la de le karenni pye ya ne pi lo karenni pye ne phit twa de da karenni pye ye pye tu pye da re ye san dat pa la long wa ma pa tu ro ha tu ro lout twa de a ya re phit de pi lo naw ta khu that la bi ba ma re ba ma sit dat ne ba ma sit so ya di a na yu re မီးမွေးခဲ့တဲ့ပြည်တွင်းမီးကိုကြည့်အောင်ဒါကရင်နီပြည်ရဲ့ပြည်တွင်းမီးကိုကြည့်အောင်ကန္တရာတီပေါ်လခဲတဲ့ဖိုးကြီးဆိုတော့နေတုံးနေပဲရှိတယ်တဲ့နော်ပြီးတော့ကြားပြည်နယ်လို့စတင်ပြီးတော့ခေါ်ရမယ်တဲ့ကရင်နီပြည်လို့မခေါ်ရဘူးတဲ့သမိုင်းကိုဖျောက်တဲ့ပုံဘယ်နဲ့ကန္တရာတီပေါ်လခဲတဲ့ဖိုးကြီးပဲရှိရမှာလဲเอญะเลสัพวะนะสัตเตนไตบะหันติสะพอกอญโยยกเนาะนินโนอญโยเลอะคุแทติชิเตเดกรณีปีมานินโนเมญญิตเวเนาะสรบะมาสิตัตตเวบะมาสิอโซยะเรตวยโทบีกรณีตายินตุตายินะอะชินชินฉะจะราโอตรโลชิมีสีลองญีญุ่เมซอโลชิยပမာစစ်တက်နဲ့စစ်ဆိုရအာနာမရအောင်လေတိုက်လဲသူတို့မတိုက်နိုင်အနုနီးနဲ့တိမ့်တွင်းလဲကရင်နီပြည်ကလက်မခံဘူးဆိုတော့အကြမ်းနီးညစ်ပတ်တဲ့နီးနော် silence genocide နီးနဲ့ပဲသူတို့တောင်းရတော့တယ်အတန်တိုက်လူမျိုးပြောင်းတက်ဖြတ်နီးပဲလောက်ပြတော့မယ်လောက်လိုက်တော့နော်ကဲအေမြလေးသူပမာစစ်တက်တွေနဲ့သွားပေါင်းတဲ့အေမြလေးတို့စဝနာရောစက်သိန်းတို့ဒီတိုင်းဘဟန်တွေအတွက်ကကရင်နီပြည်မှာကเนาะကရားလီတွေကလူမျိုးကြီးဝါဒကိုလှုပ်လိုက်တယ်အဲ့ဒီမှာကရားเนาะကရင်နီပြည်တိုင်းနာအချင်းချင်းเนาะကရားကရန်ပကူးကရင်မနူမနောဘရက်ရင်ပေါ်ရင်တလဲကယောဒါတွေအားလုံးသူတို့ပြန်ချခိုင်းတာညီကောင်မောင်နှမအချင်းချင်းစီစီလောင်းလောင်းနေတာကိုပမာတွေကမကြည့်ချင်မကြည့်ချင်တဲ့အတွက်ကြောင့်အဲ့ဒီမှာသူတို့ဂုံးချောပြီးတော့ဂုံးတိုက်ပြီးတော့ရန်စပေးလိုက်ပြီအဲ့ဒီမှာကွဲထွက်သွားပြီပကိုးတိုင်းဆိုတာထွက်လာပြီကရင်နီပြည်ကသေးသေးလေးပဲကျန်တော့တယ်ကရင်နီသမိုင်းတွေရောလဲသူတို့လိန်လာပြီကရပ်ကြီးနဲ့ဝန်ကြီးအစိုးရမင်းရဲ့ကရင်နီပြည်ရဲ့သမိုင်းကိုငါကကောင်းသိရနော်ကကောင်းတည်ရကရားပြည်နယ်စာဆောင်ဘယ်နှဆောင်ရှိလဲ1948ကနေပြီးတော့ဒီ2020အထိငါအကုန်တည်ရစာဖတ်တာကိုအယံဝါဒနာပါတဲ့လူဖြစ်တယ်လေနော်ဆိုတော့တတိထားပါဆိုတော့နောက်ဆုံးအနေနဲ့ကရင်နီတိုင်းရင်သူတိုင်းရင်သားတွေကိုဗာရီပြောပြချင်တယ်လေဆိုလို့ရှိရင်ကျမတို့ဖိုးပွားတွေပြောတဲ့စကားရှိပါတယ်နော်ပါပါအချင်းချင်းစားကြတယ်ငါငါအချင်းချင်းစားကြတယ်တဲ့ဒီဒီအော်လို့အသားညာညာအော်လို့အသားကရင်နီပြည်တွင်းမှာနေထိုင်တဲ့ကရင်နီပြည်တိုင်းရင်းသားတွေအားလုံးစီစီလုံးလုံးချစ်ချစ်ခင်ခင်ညီညီညွတ်ညွတ်နဲ့နေတာကိုဗမာစစ်ဆိုရနဲ့ဗမာစစ်တပ်တွေကလုံးဝမကြိုက်ပါဘူးမတိုက်တဲ့အတွက်ကြောင့်ကိုသူတို့ကရင်နီပြည်ရဲ့သမိုင်းတွေစာပေတွေကိုအကုန်လုံးမီးရှို့ဖျက်ဆီးရဲ့
ပြီးတော့သူတို့ကြိုက်တလို့သူတို့စီမံပြီးတော့ကြရားပြည်နယ်စားဆောင်မှာကရင်ရဲ့တမိုင်းကိုစပြီးတော့ရေးထုတ်လိုက်တယ်တမိုင်းအတုတွေပါပဲကျမလည်းအာနာတာရှိခဲ့မယ်ဆိုလို့ရှိရင်ဒီစစ်အစိုးရတွေလောက်တလို့ပဲเนาะဒါမဲ့စစ်အစိုးရတွေလောက်တလို့မြန်မာနိုင်ငံရဲ့တမိုင်းအတုတော်မရေးဘူးကျမကအာနာရှိခဲ့မယ်ဆိုလို့ရှိရင် မြန်မာနိုင်ငံမှာနေထိုင်တဲ့တိုင်းရင်းသားအားလုံးတွေရဲ့စစ်မှန်တဲ့တမိုင်းတွေကိုဖော်ထုတ်ပြီးတော့ဒီပြည်တွင်းစစ်မီးကိုအဆုံးတတ်ပြလိုက်မှာဖြစ်တယ်ဆိုတော့ကရင်နီပြည်တိုင်းရင်းသူတိုင်းရင်းသားတွေအားလုံးတတိထားပါစစ်စည်းလုံးလုံးနေပါကယန်းပြင်သစ်ကလလတနဂါကျဲဖြူ KNPP ဆိုပြီးတော့ခွဲမနေနဲ့ကွဲမနေတော့နဲ့စီစီလုံးလုံးနဲ့နေရမယ့်အချိန်ရောက်ပါပြီ။ကရင်နီပြည်တိုင်းသူတိုင်းနာတွေအားလုံးစီလုံးညီညွတ်မှုရနိုင်ကြပါစေ။ဒီဗီဒီယိုဖိုင်လေးဟာဆိုလို့ရှိရင်အားလုံးအတွက်ဗဟုသုတဖြစ်စေပါတယ်။ဗဟုသုတဖြစ်စေမဲ့ဗီဒီယိုဖိုင်လေးတစ်ခုလည်းဖြစ်ပါတယ်။ဒီဗီဒီယိုဖိုင်လေးကို subscribe လုပ်ဖို့မမေ့ပါနဲ့။ Like and share လေးလုပ်ပေးကြပါ။ Comment တွေလည်းရေးနိုင်ပါတယ်။အားလုံးတော့ comment တွေကိုကြိုဆိုပါရစေ။တဝီတက်တရီလောပလီး